တရားနာချာချာရအောင်တရားပဲနှလုံးသွင်းကြတရားပဲအာယုံပြုကြသာသနာတော်နှစ်2569ခုနှစ်ကောဇာတက္ကရာ1385ခုနှစ်တော်တလင်းလပြည့်ကျော်23ရက်ခရစ်နှစ်2023ခုနှစ်အောက်တိုဘာလ12ရက်ကြာသာပတိနေ့ရန်ကုန်တိုင်းဒေသကြီးလေကူးမြို့နယ်တာယာကုန်းအုပ်စုပရဲကောကြီးရွာရန်ကုန်မန္တလေးအမြန်လန်းမိုင်နိုင်တမြင်းဆောင်တဓမ္မရန်တီမိုးကုတ်ရိပ်သာကျောင်းနိုင်ကြီးအတွင်မှာဓမ္မရန်တီနာယကကျုပ်ဆရာတော်ဖရာရဲ့ဘုံရိပ်ကံရိပ်မြစ်တာရိပ်ဩဝါဒရိပ်မှာခိုလုံပြီးပစ္စည်းလေးပါလူရန်ညကုန်သောအလူဒါယကအလူဒါယကမှာများရဲ့ပစ္စည်းအနုကဟဟကိုအမိပြုကတရားစကားမွဲဖြစ်မြောက်ရေးအလုံးမှုဆောင်လူကြီးများနဲ့ဝေယဝိဇ္ဇဆောင်ရွက်ပြုလုပ်ကြကုန်သောအမျိုးကောင်းသားအမျိုးကောင်းသမီးပေါင်းသူတော်ကောင်းတို့၏လှူအားဒါနကိုရယူပြီးဘုရားရှင်ကိုရောမြတ်ကြီးရဲ့အလိုတော်ကြောင့်အရဟန္တတစုဖြစ်တော်မူသောကျေးဇူးတော်ရှင်အက္ခမဟာပဏ္ဍိတမောဂုတ်ဆရာတော်ဘုရားကြီး၏ဥပနိဒယအတိုင်35ချိန်မြောက်ဆင်ရင်ခြင်းပပြုလုပ်အပ်သောဝါတွင်ဆယ်ရက်စဉ်အဋိဌာန်မောဂဝိပဿနာအလုတ်တင်အလုတ်ပေးအထူးတရားစခန်းပွဲရှိရမြောက်တော်နေ့ညနေပိုင်း၄နာရီခွဲအချိန်မှ၅နာရီခွဲအချိန်ထိဟောကြားအပ်သောဝိပဿနာအလုတ်တင်တရားတော်ဝိပဿနာအလုတ်တင်တရားမဟောကြားကြသည်မိမနာကြားကြသည်မိရှိဟုစွာတရားပိုင်ရှင်ဖြစ်တော်မူသောဘုရားရှင်ကိုရောမြတ်ကြီးအားနမောတတသုံးချေညီညီညာညာရွတ်ဆိုပူဇော်ကြောကြရအောင်နမောတတ္တဗုဒ္ဓဝါဒောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝါဒောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဗုဒ္ဓဝါဒောအရဟတောသမ္မာသမ္ဗုဒ္ဓတ္တ။ဘုရားကြောပြီးတဲ့နောက်ဘုရားရှင်ကိုရောမြတ်ကြီးရဲ့အလိုတော်ကြကျေးဇူးတော်ရှင်အက္ခမဟာပန္ဒိတမောဂုတ်ဆရာတော်ဘုရားကြီးဥပနိဒယဥထိဋ္ဌာဟောကြားကြမှနာကြားကြမှဖြစ်သည့်အတွေ့ဆရာတော်ဘုရားကြီးရည်သားတည်ကုန်းတော်မူခဲ့သောမူလနှစ်ဖြာဆောင်းမုတ်လင်္ကာနှင့်အဝိဇ္ဇာနှင့်တဏှာအရင်ခံဆောင်မုတ်လင်္ကာနှစ်ခုကိုညီညီညာညာရွတ်ဆိုပူဇော်ပြီးတရားပွဲဆကြရအောင်မူလနှစ်ဖြာဥဇာနှစ်ခုလေးခုအလွာအင်္ဂါ12ပါးတရေကိုများနှင့်၃ပါးအစနယမူလဝတ္တုံဝနေကာလ၃ပြာချင်းရနေစေဤရှိသွဲကိုအလွယ်ကျမတိစေအပ်သည်တန္တရာမလွတ်ကြောင်းသည်အဝိဇ္ဇာနှင့်တဏှာအရင်ခံဥပါဒံကံကြောင့်ယုံနံပေါ်အပင်မမျိုးမျိုးမအပင်အမြင်မပြဆက်စပ်သည်ဟံကံကြောင့်နာယုနာယုကြောင့်ကံအဖန်ပန်ဖြစ်ပြန်သည်အလျော်ပြမတကြစသည်များကထင်ရှားပြုပြင်စီရင်ဖန်စဉ်အကြောင်းရင်းကြောင့်လူနာများစွာတတဝါတို့ဖြစ်လာရမှုမဟုတ်ဟုဉာဏ်ဖြင့်ရှု၍မျောတာတုတာတုတာတုကဲယောဂီများအားလုံးလက်အုပ်ချီလေးတွေချထားပြီးမိမိတို့လိုလားမျှတာတဲ့ဣရိယာပုတ်ဖြင့်ချမ်းချမ်းသာသာ
เนี่ยอยู่ท้ายพี่รอจ่าละดันผิดเตยารอกูอายุระบาสิมันตัวเป็นนาจามัดนาจายาอ๋องต้องจะงาจีเมียวเสียงเชื่อบ้าพี่ลูกเด็กวาดเป็นเสียเสียงได้แทนเตยาสักคำเว้ยเป็นเนี่ยเมียวเขียวเลยเสียเมียวเขียวเราจะเป็นเนี่ยเจียงเลยเราจะเนี่ยเป็นเจียงนอเร่ไอ้เราจะเสียอาทุกข์ขยะเร่ เราจันทร์ดีเลยเราเนี่ยบอกย้อนเราอารมณ์มองบีบีโซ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 เนาะเสียเราเลวยามเองไอ้เราเสียเราเลวยามเองสุดอ่ะเอ็มดามยาเร่ลูกจาเร่ลูกไอ้ลูกมียาไม่อยู่มั้งล่ะเดี๋ยวเราได้พบกูสุดอ่ะไอ้ลูกตัวพี่ลูกมาทารุไอ้ลูกมีตัวอยู่ลูกไม่อยากรู้เลยเดี๋ยวเราไม่พบกูจ้ารู้เพราะเราไปจ้าจ้า โอ้สูรุระก็ดีเสียเสียมากาลุตลาเวพิพิตัววารุเวเมพิพิบุตรจ้าจันทร์เราจับสิปอนอาทุ่งไหนเนี่ยส่วนสี่อะไรที่เราได้บอกกูสุดแล้วเราเวสโอ้สีระกาละภาวนาเราจ้าจ้าลุงไหนเนี่ยส่วนกูมาสี่อะไรเช่นนี้มาเปรียบเช่นมาเปรียบไหนลุมาลุงไหนน่าจะไปถ้าปอนอ เดี๋ยวนี้ประเดี๋ยวเราว่าเราไม่สวยเพราะเราไปจ้าจ้าเราไหนเนี่ยส่วนกูมาสี่ยามเองอันนี้ลามเองน้ำเองเล็ดวิลลูเองเพราะเราไปจ้าจ้าสีดากาลาภาวนาเราทุกคนจะเดี๋ยวเราเล่าได้เนี่ยมันนี่แหละแต่เราภาวนาอาจารย์อัลลัมไม่ใช่เราไหนยามเองถ้าว่าเราเสียสุรเสียด้วยมาอันนั้นเนี่ยน้ำมาเว้ยเราไหนเนี่ยเช่นเราเลยเล่าถ้าบอกอะไรลูกมูเราอาจารย์อัลลัมไม่ใช่ แต่เสร็จเหรอเล่าว่าไหมนี่รู้ว่าตีตาภาวนาสุดละจุ้งจะไม่ใช่เล่าว่าไหมพี่ว่าอะไรเดียวสักเรื่องนี้เดียวก็กระตัดเดียวอาจารย์ละไม่ใช่เล่าไปรู้ไหมตัวจารอเล่าเล่าเขาหน้าเลี้ยวเล่าเดียวเล่าเล่าเขาหน้ามาเล่าผู้สุดละมีอยู่จันจันนี่มาสุดละจุ้งจะไม่ใช่เลยเว้ยเล่าไหนยามไหมเราเดียร์อาทุกเดียร์เล่าเดียร์ผู้กุศลเดียร์ยาเจนเนี่ยผู้กุศลแต่กิสซาภาวนา อยู่ๆตีๆลีลีซาซาเลเวอาทุยามเองกูลงนี่เลยลูกพี่ลูกเอร่าเราไม่มีเล่าบาร์เลยเสียหายเราไม่มีจิมันไม่มีแต่กิสซาภาวนาพี่เอาเล่าว่าไหมไปรู้เล่าว่ามาเลยแต่แกอยู่ๆตีๆลีลีซาซาเนี่ยชุ่มมาเดชุเรเล่าเดชุเรดีแต่กิสซาภาวนาพี่เอาเล่าว่าไหมน่าจะคู่กันมากูพี่เอาทาราสิจ ไอ้เราเน่าตะคุกอ่ะบาลเลยส์อ่ะบีเรตีภาวนาอ่ะบีเวอ่ะบีเรตีภาวนาสุดละพี่เอาพี่เอาป้าว่าเนี่ยเนี่ยใช่ใช่พี่ยามเองสิเท่ามาโอ้ในบ้านยาวอ่ะลูกอะไรลูกตาตาหน้าเนี่ยจงลูกตาลูกพี่ลูกตาที่ลูกกูดูลูกอะไรเอ็มดามาตาจานังเกเรตีนังเกเรเอ็มดามาตีมวยเรลูกเล็บพี่เด้ที่ลูกเล่าเนี่ยตุยยาระกูอ่ะกูเอ็มดามกันทุลู ไอ้ที่เราลงนี่อะไรวะสิ่งที่มาตะเกี้ยกูไอ้เราพี่เอาป้าพี่ยามเองทุกบ่าวเลยเป็นนิ้วเราเลยวะเป็นเราไปจ้าจ้าลงนี่ยามเองไอ้เราไปสีดากาลาภาวนาเราหนีดันตระภาวนาสัวอาจารย์ละไม่ใช่เลวะเองแต่ยาลงเดนี่ยามะเราไปดูมานิรวาติตาภาวนาสัวอาจารย์ไม่ใช่เลวะเองไอ้เราเช่นนั้นบ่เนาะที่มาเจียนอาสาวันนี้ไปดูมา กูนี่เรื่องสองงานนี่พี่รู้ไหมดีมาดีแต่ยาข้ามาสาวยิวลาเรนี่ยามาอะไรมาดีจาร์เรมาเลยเว้ยแต่กูเล่าด้วยไหมที่อันนี้เปลี่ยนด้วยเลยเว้ยสาวยาวที่ใจของเล่าด้วยไหมถ้าชิลานัยกูมันเนี่ยกูจะดีเนี่ยสุดลูกบ่เนาะเอร่าอุปยอระเล่าได้สุดอาจารย์ละไม่ใช่เล่าไหมอาจารย์จะไม่ใช่เล่าไหมเนาะพี่รู้ไหมอยู่ๆดีๆลีลีซาซาเล่าไหมแต่กิสซาภาวนาอยู่ๆดีๆเล่าไหม เราดูก็จะรอบีเรดีบ่าวนะกูเล่าเนี่ยเรดีเล่ากูจะอุ้มพี่มากูอยากสิ่งเดียวมาแต่แกกูพี่บอกว่าพี่ยังไม่เราเดียร์ยานั่งเจียมยานั่งเจียฮะปารีกว่าเลยสุดอ่ะไอ้ที่เช็ดดินเนี่ยสิจีเลยกว่าเลยไอ้ที่พี่เกเรเช็ดดินเนี่ยกูเปล่าที่เอากูไล่นายไม่เลยไอ้ไล่นายเนี่ยไม่ไล่นายเนี่ยบ่มูดีพี่รู้มาไอ้เรากูเดียร์ยาบุนิซาเดมันิซาเดสุดอ่ะไอ้ที่มาพี่ไอ้ที่มาเรนทั่วโลกยา ที่ได้ยินเสียงนี่จะเราไม่รู้หรอกกูจะแกเปล่าไปจ้าจ้าเล่าไหนมาละถ้าเสียยศวยถ้าเสียยศกูจ้าเรื่องรู้ไปท่าไรดอกไอ้จ้าเรื่องเลี้ยวเราจะแกส่วนวันจะมันเล่าไหนมาละอาจารย์ละไม่ใช่เล่าไหนมาละแต่แกจวนจะไม่ใช่เล่าพี่เดล่าเล่าไหนเดล่า
ယိုယိုသေးသေးလေးလေးဆဆနဲ့လုံနိုင်သလားတကယ်ပဲပျော်ပျော်ပါးပါးနဲ့လုံနိုင်သလားဆိုတာအဲ့ဒါကိုယ့်ရဲ့အဖြေပဲအော်ငါဒီတရားရမှာလားမရဘူးလားငါနီးစပ်သလားမနီးစပ်သလားဆိုအဲ့ဒါလေးနဲ့ချိန်ကြီးပေါ့နော်လောက်ရမှာတော့အဲ့ဒါကိုပဲပြောပါမယ်ကဲအဲ့တော့ဒီနေ့ပြောချင်တာကတော့ဝေဒနာနဲ့ပတ်သက်တာလေးပြောချင်ပါတယ်ဝေဒနာနုပဒနာအရှုခံနဲ့ပတ်သက်လို့ပြောချင်ပါတယ်ဝေဒနာနုပဒနာအရှုခံအဲဝေဒနာနုပဒနာရှုပုံရှုနည်းပေါ့ဒါတွေပြောချင်ပါတယ်ဒါပထမနေ့ကပြောတဲ့နာတွေလည်းပြောခဲ့ပြီအဲ့တော့ဝေဒနာနဲ့ပတ်သက်လို့ပြောရတော့မယ်ဆိုတော့ဒီအရှုခံမိုင်းကနေစပြီးတော့မှဒါပြောရမှာပေါ့နော်အဲ့တော့ဝေဒနာနဲ့ပတ်သက်လို့ဝေဒနာနုပဒနာအရှုခံတရားဘယ်နှပါးရှိတယ်တစ်ဆက်နဲ့နှစ်ပါးရှိမယ်နော်အဲ့တော့ပြောရမယ်ဆိုလည်းပြောစရာတရားလည်းပဲသူကလည်းဟိုပြောမယ်ဆိုရင်တော့ပြောစရာတွေကြီးပဲဖြစ်နေပါတယ်အဲ့တော့ဒီအရှုခံဘက်ကနေနားလေအောင်လဲတစ်ပိုင်းကနေအရှုခံရဲ့ဘက်မှာနားလေပါစီတော့ဆိုပြီးတော့မှသူ့ကိုအချိန်ပေးပြီးတော့မှတင်ပေးရအဲ့နားလေမှုအတွက်ယောဂီတို့ရဲ့တဏ္ဍာမှာရှိနေတယ်အဲ့ဒီရှိနေတဲ့အရှိတရားတွေအဲ့ဒီမှာရှိနေတဲ့အရှုခံတရားတွေကတော့ရှိတယ်အဲ့ဒါတွေရှိတာတွေကိုသိပါစီဆိုပြီးတော့ဒီပိုင်းကတင်ပေးရတာဒီပိုင်းအာနောက်ပြီးတော့မှတကယ်တမာရီအလုတ်ကလေးလုံနိုင်လုတ်တတ်စီဖို့ရအတွက်တမာရီကိုဘယ်လိုလုတ်ရမလဲဘယ်လိုအာယုံပြုရမလဲအာယုံနဲ့မှတ်စိတ်နဲ့ကြိုက်အောင်ဘယ်လိုကြိုးစားလိုက်ရမလဲဆိုတာသင်ပေးရတာကတပိုင်းနောက်ဝိပဿနာပဲရောက်တည်တိုင်အောင်ခန္ဓာရှိမရှိနောက်ကနေအញ្ញံနဲ့အကဲခတ်ကြည့်ဆိုတဲ့အဲ့ဒီပညာပိုင်းတပိုင်းအဲ့တော့အပိုင်းပြောရတာပေါ့နော်ဟိုဒိဋ္ဌိနဲ့ဝိသေကိစ္စဖြုတ်တယ်ဆိုတော့လေအဲ့ဒီဖြုတ်တဲ့ဘက်ကလည်းပဲဖြုတ်တဲ့အပိုင်းကိုလည်းပဲပြောရတယ်ဆိုတော့ပြောရတာတော့အရာတော့ကျေတယ်ဟိုပြောရတာကတော့ဟိုလွယ်လွယ်လေးနည်းနည်းလေးရဲ့လို့တော့မဟုတ်ဘူးပြောတာတော့တော်တော်များများပြောစရာရှုထောင့်နေအများကြီးပဲရှိတယ်အဲ့တော့ရှေးပိုင်းကနေပြီးတော့မှဟိုစိတ်ဓာတ်ဥပဒနာပဲလှုပ်လှုပ်ဒီဝေဒနာဥပဒနာပဲလှုပ်လှုပ်အဲ့တော့ခန္ဓာကိုရှုတယ်လို့ပဲပြောပြောအာယတနာတွေဓာတ်တွေရှုတယ်လို့ပဲပြောပြောတကယ်တမ်းကျတော့မိမိတို့ရဲ့တဏ္ဍာမှာတမာရီမလိုအပ်ဘူးလားအဲတမာရီကတော့အလွန်တရာလိုအပ်တယ်အဲ့တော့တမာရီကတော့ဒါအခုဒီမှာဝေဒနာနုပဒနာလောက်တော့မယ်ဆိုရင်တော့တမာရီသူကတော့လိုအပ်တယ်။ဒါကြောင့်ဘုရားကလည်းတမာဒိန်ဘိက္ခူဘာဝိထယဟန်တို့ဒီတမာရီတရားကိုဒါကိုလည်းဘာဝိထပွားများကြ။ဟိုဘာဝိထပုလိကတာတို့ပွားများပါ၊ကျိန်ဖန်များစွာပွားများပါ။တမာရီရှိမှဟုတ်တိုင်းမှစွာမြင်မယ်။အဲ့တော့ပွားများတယ်ဆိုတဲ့အနေနဲ့ထိုင်တဲ့နေရာမှာတော့ထိုင်တဲ့အလျောက်ပွားတာပေါ့။ထိုင်တဲ့နေရာမှာကျတော့ထိုင်တဲ့အလျောက်ကဲစိတ်တိုင်းညနေရာယူထိုင်ပြီးတော့မှလေးလေးမှန်မှန်ရှူပေါ့ဒါပြောခဲ့တာပဲလေးလေးမှန်မှန်ရှိုက်ထုတ်ဆိုတာမပြောဘူးလားအဲပုံမှန်လေးလေးကိုရှူပြီးတော့မှအဲ့ဒီမှာဝင်လေးလေးကိုဝင်လေးမှန်းသိအောင်လေးရှူတဲ့အချိန်လေးမှာလေးလေးရှိုက်ထုတ်တော့ထွက်လေးလေးမို့လို့ထွက်လေးမှန်းသိအောင်အဲ့လိုပေါ့အာယုံအရှိနဲ့မတ်စိတ်အသိနဲ့ကြိုက်အောင်လိုက်ပါဆိုပြီးတော့အဲ့ဒါကြီးပြောခဲ့တယ်အဲ့ဒါပြောပြီးတော့မှအဲ့ဒီပြောတဲ့အတိုင်းပဲနောက်ကနေလိုက်ပြီးတော့မှအဲ့ဒီအာယုံပေါ်တိုင်းအာယုံနဲ့တွဲဖက်ပြီးတော့မှစိတ်ကိုလေ့ကျင့်ယူရတယ်အဲ့ဒါတော့ယောဂီတို့ရဲ့ဘက်ကအဲ့တော့အဲ့ဒီအာယုံနဲ့မှတ်စိတ်နဲ့ကြိုက်အောင်တစ်ဆက်သေး5မိနစ်တန်သည်တစ်ဆက်သေးပေါ့နော်အာယုံနဲ့မှတ်စိတ်နဲ့ကြိုက်အောင်10မိနစ်တန်သည်ယောဂီတို့တကယ်အာယုံရဲ့နောက်ကအာယုံပေါ်တိုင်းဝင်လေးနောက်ကနေမှတ်တဲ့စိတ်ထွက်လေဆိုပြီးတော့နောက်ကနေမှတ်တဲ့ထွက်လေလေးလာတော့နောက်ကနေမှတ်တဲ့ဆိုရဲမှတ်တဲ့စိတ်နဲ့5မိနစ်တစ်ဆက်သေး7မိနစ်တစ်ဆက်တည်းတစ်ဆက်တည်းတော့လိုက်နိုင်မလားညင်မစလို့ဒါလိုက်နိုင်ရင်လိုက်နိုင်တယ်ဗျာမလိုက်နိုင်ရင်မလိုက်နိုင်ဘူးဒါပဲပြောဖို့ပဲလေအဲ့တော့ဒီမှာရှိတဲ့5မိနစ်ဆိုလို့ရှိရင်5မိနစ်10မိနစ်မှာ10မိနစ်မှာအဲ့မှာစက္ကန့်60ရှိတယ်5မိနစ်မှာစက္ကန့်300ရှိအဲ့စက္ကန့်300မှာအဲ့မှာဒီဝင်လေထွက်လေရဲ့အချိန်ပေါင်းများစွာရှိတယ်အဲ့ဒါကိုတစ်ဆက်တည်းတစ်ဆက်တည်းအဲ့ဒါကိုဆက်တိုက်ဆက်တိုက်အဲ့လို5မိနစ်ဆိုရင်5မိနစ်လောက်လေးအတွင်းမှာအဲ့အာယုံနဲ့မှတ်စိတ်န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 ဲ့အဲ့ဒါကိုမှန်မှန်လေးလိုက်သွားရအောင်အများကြီးပြောတာမဟုတ်5မိနစ်အဲ့တော့5မိနစ်အဲ့လိုအာယုံနဲ့မှတ်စိတ်နဲ့ကြိုက်အောင်အဲ့အာယုံထဲမှာစိတ်ကိုတခါတည်းစားရီးပြီးတော့မှအာယုံအရှိနဲ့မှတ်စိတ်အသိနဲ့အဲ့ဒါအန်ကိုက်ဖြစ်အောင်ပွက်တိဖြစ်အောင်အလိုက်တင်ဖြစ်အောင်အဲ့ဒါအာယုံလေးကိုစိတ်ရောက်အောင်ဆိုပြီးတော့မှစိတ်ကိုနှစ်ပြီးတော့မှမှတ်ရအဲ့တော့5မိနစ်ပြောတာအဲ့တော့တရားကိုဘယ်နှနာရီထိုင်တိုင်းလဲနာယီတွေနဲ့ပြောလို့ဘယ်နှနာရီအဲ့နာယီနဲ့မပြောချင်ဘူးအဲ့အာယုံနဲ့မှတ်စိတ်နဲ့ကြိုက်အောင်ဘယ်လောက်လုံနိုင်တယ်လဲလို့အဲ့ဒီလိုပဲပြောချင်တယ်
ဟိုထိုင်နိုင်တယ်ဆိုတာကထိုင်သားကြလို့ထိုင်နိုင်တာရှိတယ်တချို့ထိုင်သားကြလို့ထိုင်တယ်ဆိုတာတချို့အာစိန်ကံဟိုယောဂီတွေစုပြီးတော့ဖွဲ့ထားတဲ့အဖွဲ့တွေရှိတယ်အဲ့တော့ခုလိုပေါ်တော့တရားပြောတဲ့တရားဟောတဲ့တရားပြတဲ့ဆရာတော်မရှိလည်းပဲသူတို့ဘက်သူတို့လောက်တာတချို့ကြတော့သူတို့ဘက်သူတို့အဖွဲ့ဖွဲ့ထားတယ်သူတို့ဘက်သူတို့ပဲအဲ့လိုဓမ္မယုံဖြစ်စီတတ်မှတ်ထားတဲ့နေရာတခုမှဖြစ်စီသူတို့ဘက်သူတို့ထိုင်ကြတာအမြဲတမ်းမပြတ်ဘူးအဲ့လိုထိုင်ကြတာအဲ့ကြတော့တချို့ကြတော့ထိုင်သားကြလို့ထိုင်နိုင်တာလည်းရှိတယ်ဒါနဲ့တမာတိမရဘူးတို့ထိုင်နေကြဆိုတော့ထိုင်လို့ရသွားထိုင်ရင်ထိုင်ရင်ထိုင်ရင်နဲ့ထိုင်နိုင်သွားတယ်ဒါနဲ့ထိုင်နိုင်တိုင်းတမာတိရတာမဟုတ်ဘူးဟိုအလေးအကျင့်အလေးအကျင့်ပေါ့နော်အလေးအကျင့်နဲ့ပတ်သက်လို့ဟိုစာအုပ်တုပ်ထဲမှာဖတ်ဘူးတာလေးပေါ့နော်မြင်းတစ်ကောင်ကိုမြင်းတစ်ကောင်ကိုအဲ့ဒါကို तू ကနေပြီးတော့မှမြင်းကအကောင်ကအတော်တန်ကြီးသွားတော့အဲ့ကြီးတဲ့မြင်းကြီးကို तू ကမနိုင်ဘူးအဲ့ဒါသူဘယ်လိုလုပ်ခဲ့တာတော့ဆိုတော့အဲ့ဒီမြင်းလေးကိုငငယ်လေးတွေကသူကနေ့တိုင်းနေ့တိုင်းမလာတာတဲ့နေ့တိုင်းနေ့တိုင်းအဲ့ဒီမြင်းကိုသူကမလာလိုက်တော့လေးလို့လေးမှမသိတော့ဘူးနေ့စဉ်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 သူအမြဲတမ်းအဲ့ဒါကိုသူကသူလှုပ်လာခဲ့တာသူ့အိမ်မှာမွေးထားတဲ့မြင်းလေးအဲ့ဒါသူကသူချက်လို့ဆိုပြီးတော့မှအဲ့မြင်းလေးနဲ့အဲ့လိုသူပုတ်လိုက်တတ်လိုက်သူအဲ့လိုမလိုက်နဲ့လှုပ်လာခဲ့တော့အဲ့ဒီလိုနဲ့အကောင်ကတော်တော်ကြီးသွားတယ်အကြီးပေမဲ့လို့သူမတာသူ့မှာတိတ်ပြီးတော့အားဆိုင်เสียရမလို့ပဲနဲ့သူမတော့အဲ့လိုမလို့ရတယ်သူ့အတွက်တိတ်မခက်ခဲဘူးပေါ့ပြောချင်တာပါလဲဆိုတော့အလေးအကျင့်ပဲပါတယ်လေအဲ့မှာ तू ကလေ့ကျင့်သွားတော့အဲ့ဒါလေ့ကျင့်ရင်လေ့ကျင့်ရင်လည်းဘေးလူကတော့မရဘူး तू ကတော့ရတယ်အခုလည်းပဲတရားထိုင်နေတရားထိုင်နေဆိုတော့ထိုင်နာကြာသွားရင်အာစိန်ကံအနေနဲ့ထိုင်နာကြာသွားရင်အဲ့လိုပေါ့နော်အဲ့ထိုင်နေကြမို့လို့အဲ့ဒါထိုင်နိုင်သွားတာလည်းရှိတယ်ဒါနဲ့တချို့တမာတိမရဘူးတကယ်အာယုံနဲ့မဆိုင်နဲ့ကြိုက်အောင်ကွယ်ကွယ်ပြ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 သားသားနားမလဲဘူးအလုတ်လိုရင်းမရောက်ဘူးအဲ့ဒါကိုထိုင်သားကြလို့ထိုင်နိုင်တယ်လို့ပြောတာတချို့ကြတော့တမာတိရတာပေါ့နော်ဟိုတကယ်စိတ်ဝင်စားနဲ့လက်တွေ့ဆန်ဆန်လက်တွေ့ကြကြလှုပ်ချင်တဲ့လူကနီးယူတယ်နီးယူပြီးတော့တကယ်လက်တွေ့လှုပ်လိုက်တော့စိတ်ရဲ့စူးဆိုင်မှုစိတ်ဝင်စားမှုအားများပြီးတော့မှထိုင်သားမကြပေမဲ့လှုပ်လို့တမာတိရလို့ထိုင်နိုင်တာလည်းရှိတယ်တချို့ကြတော့အမြဲတမ်းလည်းပဲထိုင်တယ်ထိုင်သားလည်းကြတယ်တမာတိရလို့ထိုင်နိုင်တာလည်းရှိတယ်ဒါပေမဲ့မထိုင်နိုင်ပေမဲ့လည်းပဲစိတ်သက်ကြစီရမလိုဘူးနော်သဘောပေါက်လားအဲ့တော့ထိုင်နိုင်တာကိုတရားရတယ်လို့အဲ့ဒီလိုပြောတာမဟုတ်ဘူးထိုင်နိုင်တိုင်းတရားရတာမဟုတ်ဘူးအခုအစာပိုင်းမှာအခုပြောသလိုပေါ့အာယုံနဲ့မှတ်စိတ်နဲ့ကြိုက်အောင်ဝင်လေလေးဝင်လေမှန်းသည်ထွက်လေလေးထွက်လေမှန်းသည်တေချာကူးဆိုင်ပြီးတော့လှုပ်ကြည့်တေချာကယူစားရပြီးတော့မှအားစားရပြီးတော့မှလှုပ်ကြည့်လို့ရှိရင်အဲ့ဒီအာယုံရဲ့သဘောလေးတွေဟာတကယ်တိမ်မွေ့တယ်တကယ်နူးညံ့တယ်နူးနူးညံ့ညံ့တိမ်တိမ်မွေ့မွေ့နဲ့ရှိတာကိုတကယ်စိတ်ပါဝင်စားတကယ်ကိုတကယ်စိတ်နဲ့ဆင်ញင်ပြီးတော့မှအားစားရပြီးတော့မှလှုပ်ရင်တကယ်ဒီအာယုံထဲမှာရောက်နေတဲ့အခါမှာအာယုံရဲ့သဘောလေးတွေကိုလှုပ်နေတဲ့ကာယခန္ဓာရှင်ပုဂ္ဂိုလ်သိလာလိမ့်မယ်တေချာချာလှုပ်ရင်သူကအဖြေထွက်ပါတယ်แกไอ้တော့ပြောကြည့်မယ်လေဟိုလေလေးရှူလိုက်လို့ရှိရင်ဒီအရှိန်ရှိသလောက်ပေါ့ရှူလိုက်တဲ့လေလေးရှူလို့အရှိန်ရှိသလောက်ရှူပြီးသွားရင်အဲရှူတဲ့လေလေးကရက်မသွားဘူးလားရက်သွားတာပေါ့အောက်ကခဲလုံးတစ်လုံးကောက်ပြီးတော့ကောင်းငင်ပေါ်ပြစ်လိုက်သူအရှိန်ရှိသလောက်တော့တက်သွားမှာဒါပေမဲ့သူအဲအရှိန်လဲကုန်လို့ခဏတော့ရက်တယ်ရက်ပြီးမှပြန်ကြတာဒါတိုင်းကြတာမဟုတ်ဘူးရက်သေးတယ်အခိုက်အတန့်အဖြစ်ရက်သေးတယ်ပြီးတော့ပြန်ကြတာแกนอกပြီးတော့มาလေလေးပြန်ပြီးတော့มาဆိုင်ထုတ်လိုက်လို့ထွက်လေလေးထွက်သွားရဲ့အဲ့ဒီထွက်လေရဲ့အဆုံးမရောမရက်ဘူးလားရက်သွားတယ်ဒါပေမဲ့တကယ်တော့အဲ့ဒီတော့ဝင်လေလေးဝင်လေမှန်တိထွက်လေလေးထွက်လေမှန်တိအောင်အာယုံဆိုင်ပြီးတော့มาအဲ့မှတ်လာတဲ့ယောဂီကအဲ့ဝင်လေထွက်လေကိုတိတာအပြင်အဲ့ဝင်လေရဲ့အဆုံးမရက်တယ်ဆိုတာရဲ့နောက်ပြီးတော့มาထွက်လေရဲ့အဆုံးမရက်တယ်ဆိုတာရဲ့အဲ့ဒီနှစ်ခုရဲ့ရက်အဲ့ဒီနှစ်ခုရက်ချင်းတော့မှမတူဘူးဝင်လေရဲ့အဆုံးမှာရက်တယ်ဆိုတာကပြောဖြစ်ယုံလေးရက်တာထွက်လေရဲ့အဆုံးမှာရက်သွားတယ်ဆိုတာကအနှဲငယ်ပို့ပြီးတော့မှအချိန်လေးကြာသွားတယ်အဲ့ဒါတတိထားပြီးတော့မှစိတ်ဆိုင်ပြီးတော့မှလှုပ်တဲ့ပုံအဲ့ဒါကိုသိတယ်ဒီဝင်လေထွက်လေသိတာအပြင်ပေါ့နော်အဲ့ဒီဝင်လေလေးရဲ့အဆုံးမှာဒီအခိုက်အတန့်ရက်သွားတယ်အဲ့ထွက်လေလေးထွက်သွားတော့ထွက်လေရဲ့အဆုံးမှာရက်တယ်ဆိုပြီးမဲ့လို့ဝင်လေရဲ့အဆုံးမှာရက်တာနဲ့အဲ့ထွက်လေရဲ့အဆုံးမှာရက်တယ်ဆိုတာတော့မှအနှဲငယ်ခြားနာတဲ့မတူတဲ့သဘောလေးတွေကိုတတိထားပြီးတော့မှအာယုံဆိုင်ရင်တည်တယ်
အဲ့တော့တရားလုပ်တယ်တရားလုပ်တယ်လို့ပြောပြီးတော့မှအကျင့်ကြီးတွေလည်းတိတ်များသွားတယ်တချို့ဆိုအကျင့်ကြီးတွေလည်းတိတ်များပြီးတော့မှတကယ်တမ်းအလုပ်လုပ်တဲ့နေရာမှာကျတော့လူရင်းရောက်ရောက်မလုပ်တတ်ဘူးဆိုရင်တော့ဒီဝိပဿနာဉာဏ်ဘက်ကိုပြောမဲ့တာပြောရတယ်ဝိပဿနာဉာဏ်အစ်စ်ဖြစ်ဖို့လည်းမလွယ်ဘူးဒါကြောင့်မလို့သင်နေဆိုတာအဲ့ဒီအခုပြောခဲ့တဲ့ဝင်လေသည်ထွက်လေသည်ကနေစပြီးတော့မှတကယ်စနစ်တကျသင်လက်တွေ့ကြကြလိုလိုလားလားနဲ့အဲ့ဒါကိုလက်တွေ့အကောင့်ထဲပေါ်လုပ်ကြည့်ကိုယ်တိုင်ကိုယ်ကြအဲ့လိုလုပ်ကြည့်တဲ့အခါမှာရန်ခါမှာဒီလေရှူလေထုတ်ဆိုတဲ့သဘောကလေတခါတခါမှာပေါ့နော်ဒီလောက်တတိထားနေတဲ့အထဲမှာလေရှူတာတော့မှရှူမှရှူရလားလို့ထင်ရတော့အောင်လေလေးရှိုက်ထုတ်ပြန်တော့လေထွက်လေလေးထွက်မှထွက်လာပါရဲ့လားလို့ထင်ရတော့အောင်တိမ်မွေးပြီးတော့မှနေတဲ့ညင်သာပြီးတော့မှတိမ်မွေးနေတဲ့အခါတွေလည်းရှိတတ်တယ်ဒါတကယ်လုပ်တဲ့လူကတော့တကယ်ကိုတွေးမှာအမြဲတမ်းကြီးကြမ်းတမ်းမနေဘူးအစာပိုင်းမှာတော့နည်းနည်းလေးလေလေးဟာလာရှူပြီမဲ့လို့သိတာနောက်ပိုင်းကြတဲ့အခါမှာဒီရှူတာညင်ညင်သာသွားတာလည်းတကြောင်စိတ်အားဖြင့်ညင်သွားတာလည်းတကြောင်အဲ့ဒီမှာပိုတိမ်မွေ့သွားတတ်တယ်အဲ့ဒီမှာကိုယ်တကယ်တတိနဲ့ဝရိယနဲ့တမာတိနဲ့မလိုက်နိုင်တဲ့ပုံကအဲ့ဒီမှာတည်းတဖြည်းဖြည်းနဲ့လမ်းပြောက်သွားတာလမ်းပြောက်ပြီးတော့မှတခါတည်းတနှုံနှုံနဲ့အတွေးလေးတွေတွေးပြီးတော့မှဒါမှမဟုတ်ရင်တဖြည်းဖြည်းနဲ့လေးလံထိုင်းမိုင်းပြီးတော့မှအဲ့ဒီမှာတည်းအလုလုရင်းနဲ့လမ်းပြောက်သွားတယ်ရှေ့ကိုဘာမှမလုတော့ဘူးမလုတော့ဘဲနဲ့အဲ့ဒီမှာတည်းအလုအแทးကိုမရောက်တော့အဲ့ဒီလိုလည်းဖြစ်တတ်ပါတယ်ဒါကြောင့်မလို့ခရူးဆိုင်ပေးပါဒါကြောင့်မလို့နည်းနည်းလေးကြိုးစားပြီးတော့မှတေချာစိတ်ဆိုင်ပြီးတော့မှတကယ်တက်တက်ကြွကြွလှုပ်ပေးပါလို့သတိပေးဖို့ရောမလိုဘူးလားလှုပ်ရမယ်ဘဝလည်းတိမ်မွေးတာအဲဝေဒနာနဲ့ပတ်သက်လို့တကယ်ရှုရမယ်ပုံကိုကြတော့ညံလဲပဲတချို့ကြတော့ထက်ညံလဲပဲထက်တယ်ဒါပေမဲ့သူ့ရဲ့တဏ္ဍာမှာပုထုဇဉ်ဖြစ်နေတော့လောဘတော့ရှိမယ်လောဘတော့များမယ်ညံတော့ထက်မယ်အဲ့အဲ့ဒီပုဂ္ဂိုလ်တွေအနေနဲ့အဲ့ဒီဝေဒနာဥပဒနာရှုဖို့ရအင်မတန်တင့်လျော်တယ်ဒါပေမဲ့ကြံတဲ့ပုဂ္ဂိုလ်တွေလည်းပဲကိုယ့်အကူဘယ်လိုအနေထားပဲရောက်ရောက်ဒါကိုသင်ထားပြီးတော့မှရှုမယ်ဆိုရင်ရှုနိုင်ပါတယ်ရှုလို့ရပါတယ်ဒါပေမဲ့စာပေကျမ်းဂန်တွေကတချို့အထက္ခရာတွေကနေပြီးတော့မှသူကနေပြီးတော့မှပြထားတာလေးတွေအဲ့တော့ဒါဆိုရင်ဝေဒနာနဲ့ပတ်သက်လို့ပြောရတော့မယ်ဆိုတော့အဲ့တော့အပြင်ဧည့်တယ်အပြင်ဧည့်တယ်ဝေဒနာဘယ်နှယောက်လဲ6ယောက်အဲ့တော့ဒီဝေဒနာကသူကသူ့နေရာမှာတီးသန့်ဒီဝေဒနာကိုတခန္ဓနာပြောမဲ့တာပြောတာစဉ်စစ်တော့မနေ့ကစိတ်ပြောတာနဲ့အမျှအဲ့မျက်စိမှာမြင်စိတ်ဆိုသူကပါသွားပြီအဲ့ဝေဒနာမြင်စိတ်နဲ့တွဲပါသွားပြီဒါပြင်းနဲ့မပြောခဲ့ဘူးအာအပြင်ဧည့်သည်ထဲမှာကြားစိတ်ဆိုတာမပေါ်ဘူးလားပေါ်ပါတယ်ပေါ်တယ်ဆိုအဲ့ကြားစိတ်နဲ့ဒီဝေဒနာပါသွားပြီဒါနဲ့အဲ့ဒီတော့ဝေဒနာကိုမပြောဘဲနဲ့အဲ့စိတ်ကိုပဲပြောခဲ့တာ။ဘာဖြစ်လို့လဲဆိုတော့ဒါမှသူ့ကိုဦးစားပေးပြောမှသူ့ကိုသိမှဆိုတော့ပြောခဲ့တာ။စင်စစ်တော့အဲ့ဒီစိတ်ကိုပြောတယ်ကစိတ်နဲ့ဖြစ်အတူပြက်အတူဆိုတဲ့အတိုင်းပဲပါတော့ပါသွားပြီ။ဒါပေမဲ့ရောပြောရင်လည်းသိမှာမဟုတ်ဘူး။အဲ့တော့တခုစီခွဲပြီးတော့မှပြောတော့အခုဒီမှာဝေဒနာအနေနဲ့ဒါတီးသန့်ပေါ့နော်။ကြဲတော့ဆိုကြည့်အောင်လေ။ဥပ္ပခာဝေဒနာဒီလိုလေးချထားလိုက်မယ်နော်အဲ့တော့ဝေဒနာအပြည့်အဲ့တဲ့ဝေဒနာဘယ်နှယောက်လဲ6ယောက်လို့ပြောပေမဲ့ဒီမှာဒါတိစီချင်တာနေရာဘယ်နှနေရာလဲ5နေရာမှာပဲ5နေရာမှာပဲဖြစ်တာ5နေရာမှာဒါ6ဝေဒနာပေါ့အဲ့တော့ရှေ့ဒီမှာရှေ့4နေရာမှာဒီမှာဒီမျက်စိဒီမှာပေါ့နော်ဥပ္ပကဝေဒနာမျက်လုံးမှာပေါ်သည်ဆိုတော့မျက်စိနားနှာခေါင်းလျှာနေရာကတော့4နေရာဝေဒနာကတစ်ခုတည်းပဲဝေဒနာကတခုတည်းပဲအဲ့တော့ဒီမှာဥပ္ပကဝေဒနာဘယ်မှာပေါ်လဲမျက်လုံးမှာပေါ်တယ်ဥပ္ပကဝေဒနာနားမှာပေါ်တယ်ဥပ္ပကဝေဒနာဥပ္ပကဝေဒနာဟိုနေရာကတော့မတူဘူးလေးနေရာဒါပေမဲ့လို့သူကတော့အဲ့မှာဝေဒနာအနေနဲ့ပြောတော့တဝေဒနာပဲဒါနဲ့သူ့နေရာနဲ့သူပေါ်တယ်မျက်လုံးမှာဖြစ်တဲ့ဥပ္ပကနားမှာဖြစ်တဲ့ဥပ္ပကနှာခေါင်းပေါ်မှာပေါ်တဲ့ဥပ္ပကလျှာမှာဖြစ်တဲ့ဥပ္ပကပေါ့ဒီလိုတော့ခွဲပြရမှာပေါ့ဥပ္ပခါတော့ဥပ္ပခါပဲပြီးတော့ပြောပြမယ်ဒီကိုတဏှာထဲမှာကြာတော့အဲကိုတဏှာထဲမှာကြာတော့ဒုက္ခရောမဖြစ်ဘူးလားကိုမှာကြာတော့ဒီဒုက္ခလည်းပေါ်နိုင်မယ်တဲ့ရံခါမှာရံခါမှာကြာတော့လေဒုက္ခဝေဒနာလည်း
ပေါ်လိမ့်မယ်တဲ့အဲကိုတဏီယာတွေကနေပြီးတော့မှဒီနှစ်ဝေဒနာပေါ်တယ်အဲ့တော့နေရာအပြင်ဒါကိုအကုန်လုံးကိုဒီစုပြီးတော့မှစစ်ထုတ်လိုက်တော့အဲ့တော့ဒီမှာ၅နေရာပဲရှိတယ်အဲ့ဒါကိုမနည်းပြောတာနဲ့တစ်ထပ်တည်းပဲဒါကိုအပြင်တဲ့ဒီ၅နေရာကိုအပြင်တဲ့ပြီးတော့ဗာတဲ့ဗာတဲ့ဧည့်တဲ့ပြီးတော့ဝေဒနာအဲ့တော့ဝေဒနာဆိုတော့ဗာသဘောရှိလဲဆိုတော့အာယုံရဲ့သဘောကိုခံစားတာအဲ့တော့ဒါဆိုရင်မျက်စိမှာဥပက္ခဝေဒနာပေါ်တယ်ဆိုတော့ဘာကိုခံစားလဲအစင်းအစင်းအာယုံရဲ့သဘောလေးကိုမြင်ငါမြတ်မတ်တက်အင်မတန်တိမ်မွေ့လုံးပါလေပြောမဲ့တာပြောရတာမြင်ငါမြတ်မတ်တက်မြင်ပြီဆိုတာလဲအဲ့ဒီမှာမြင်ငါမြတ်မတ်တက်ပါသွားတဲ့အဲ့ဒီမှာခံစားတဲ့သဘောလေးအဲ့ဒါဥပက္ခနားကလည်းဒီမှာနားနဲ့အတန်နဲ့တိုက်တယ်ဆိုတော့အဲ့မှာနားနဲ့အတန်နဲ့တိုက်တယ်ဆိုလို့ရှိရင်အဲ့ဒါကိုပဲဒါဥပက္ခဝေဒနာနားမှာပေါ်သည်အဲ့နားနဲ့အတန်နဲ့တိုက်တယ်ဆိုရင်အဲ့အတန်အာယုံရဲ့သဘောလေးကိုအဲ့ဒါကိုကြားကမြတ်မတတ်ခံစားတဲ့သဘောလေးတဲ့ဆိုအဲ့လက်ဖြောက်တီးကြမှာကြားရင်ကြားနေုံပဲအဲ့ဝေဒနာအင်မတန်တိမ်မွေးတယ်အင်မတန်မှမြန်လုံးတယ်ဒါကြောင့်မလို့ညံထက်တဲ့ပုံကိုလောဘကတော့များခြင်းများမယ်ညံထက်နေတဲ့ပုံကိုအဲ့ဝေဒနာရှုဖို့ရအင်မတန်တင့်လျော်တယ်အဲ့တော့ဒါဆိုရင်မိမိတို့ရဲ့တဏ္ဍာမှာဝေဒနာမပေါ်တဲ့အချိန်ရောရှိလားဝေဒနာကမနက်ကပြောခဲ့တယ်လေဝေဒနာပစ္စယတဏှာဆိုတဲ့နေရာမှာဝေဒနာဘယ်သဘောလေးရှိတယ်ဖြစ်ချုပ်မိတာပဲတော်သေးတာပေါ့နောက်နေ့မှညမီးမိလိုက်ပြီเนาะဒီနေ့တည်းဒီနေ့ပဲပြန်မိတာဝေဒနာဘယ်သဘောရှိလဲအဲဝေဒနာရဲ့သဘောကဖြစ်တတ်တဲ့သဘောရှိတယ်ချုပ်တဲ့သဘောရှိတယ်ဖြစ်လာတဲ့သဘောရှိတယ်ချုပ်လာတဲ့သဘောရှိတယ်ဝေဒနာဟာဖြစ်ချုပ်သဘောရှိတယ်အဲ့တော့ဝေဒနာဟာတဏှာနဲ့ပုံတွေပေါ်တဲ့အမျိုးလားကိုယ်လိုချင်သလိုပေါ်ချင်တဲ့နေရာပေါ်လို့ရတဲ့အမျိုးလားမပေါ်ဘဲနေတဲ့သဘောလားအဲ့ဝေဒနာဟာတကယ်တမ်းကျတော့ဖြစ်ချုပ်သဘောရှိတယ်အဲ့အပြင်းဆိုတာသိထားရမယ်လာမယ်ပြီးရင်အတွင်းဆိုတာလာလိမ့်မယ်အဲ့တော့ဝေဒနာနဲ့ပတ်သက်လို့ကတပိုင်းကလည်းပဲအခုပြောသလိုအရှုခံနဲ့ပတ်သက်လို့တင်းတင်းတင်ထိုက်တာကိုတပိုင်းကတင်းပြီးတော့မှရှေ့ရနေကျင့်တယ်ကျင့်ထိုက်တဲ့သမာဓိအလုပ်ကိုလည်းကျင့်ပြီးတော့မှလက်တွေ့ခန္ဓာမှာညံစားပြီးတော့မှပြန်ပြီးတော့မှကိုဒီမှာတင်ထားတဲ့အတိုင်းပဲကိုယ်တဏ္ဍာမှာရှိနေတဲ့တရားတွေကိုကိုကျင့်ထားတဲ့ဒီသမာဓိတတိအဲ့အကျင့်တရားတွေနဲ့အဲ့တတိတွေသမာဓိတွေထူထောင်ပြီးတော့မှခန္ဓာမှာပြန်ဆိုင်ပြီးတော့မှလုံမယ်ဆိုရင်အဲ့တော့ဝေဒနာဟာရှာရှုရမှာလားပေါ်တာကိုရှုရမှာလားဝေဒနာဆိုတာဖြစ်အောင်လုပ်ယူเสียရလို့လားဝေဒနာကိုဩဖြစ်တော့ဖြစ်လာတယ်ပြီးတော့မပြတ်သေးလို့ဩပြည့်အောင်ဖြတ်ပြစ်เสียရရောလို့တယ်လားဖြစ်ချုပ်သဘောမရှိဘူးလားအဲ့ဒါဝေဒနာနဲ့ပတ်သက်လို့ဝေဒနာနုပဒနာရှုမယ်ဆိုရင်အဲ့ဝေဒနာနဲ့ပတ်သက်တဲ့အခြေခံအချက်လက်ကလေးတွေကိုသိအောင်သင်ထားဖို့လိုတယ်အဲ့ဝေဒနာနဲ့ပတ်သက်လို့ပေါ့နော်တရားသမားတရားလုံနေတဲ့ဟိုတရားသမားနှစ်ယောက်နဲ့တွေ့ဘူးတယ်တယောက်ကတော့လူတယောက်ကတော့ဒုံလဘဦးစင်းကြီးတပါးပေါ့အဲ့ပုဂ္ဂိုလ်နှစ်ယောက်နဲ့တွေ့ဘူးတယ်အဲ့ဒီနှစ်ယောက်ကပြောတာကအဲ့ဝေဒနာနဲ့ပတ်သက်လို့သူတို့ကပြောတာတယောက်ကပဲမှတွေ့တာတော့ဆိုအဲ့မန္တလေးသွားရင်းနဲ့မန္တလေးမှာကျောင်းတစ်ကျောင်းမှာတည်ရင်းနဲ့သူကစပြောလို့ကိုကလည်းပဲနောက်တော့ပြန်ဆွေးနွေးတဲ့အနေနဲ့ပြောတာဝေဒနာနဲ့ပတ်သက်လို့သူကဘာပြောလဲလို့ဆိုတော့အဲ့သူအလုံးလောက်တာကြီးပဲသူကပြောသွားတာပြောလိုက်တဲ့ဥစ္စာကိုကဒါလေးရင်နွေးလေးတောက်ရင်းနဲ့စိတ်ရှိရှိနဲ့နားထောင်နေရအဲ့တော့သူကတော့ဒီလိုနဲ့တူပါတယ်ဒီဘုန်းကြီးတွေတရားလဲဘာမှမသိဒီဘုန်းကြီးတွေဘာမှလဲမတရားလဲဘာမှမသိတရားတွေလှုပ်ရှင်လာအောင်ကိုင်ရှင်လာအောင်အားရအောင်ပြောတာလားလဲမသိပါဘူးလေသူကတော့အဲသူပြောတာလေးကိုကနားထောင်နေတာအဲသူကပြောတာတခါတည်းသူအဲ့မှာအားထုတ်တာပေါ့သူဘလောက်တောင်လှုပ်ခဲ့တယ်ဆိုတော့သူ့ရဲ့ကိုယ်လုံးကိုအဲ့ဒါကိုတင်မလင်ကိုကြီးထိုင်နာကဒီမဟာပလင်ပေါ့လေဒီဟောပေါ့ဗုဒ္ဓရုပ်ဘွားတော်လေးတွေကိုကြည့်လို့ရှိရင်ဖရာတိုင်းဖရာတိုင်းထိုင်နေခေါ်တာပေါ့နော်အဲชีบัวကိုအပေါ်ဒီလိုလှန်တင်ပြီးတော့နှစ်ဖက်ကလန့်ပြီးတော့มาထိုင်တာ။သူအဲ့လိုထိုင်တာတဲ့။အဲ့လိုထိုင်နေပြင်ဟိုအဲ့ခန္ဓာကိုယ်ကိုအဲ့ဒါကိုကြိုးတွေနဲ့တုတ်ပစ်သေးတာ။ဟာ။ဒါကြီးအားရစရာကောင်းတာဗောဗျာလို့။ကိုယ်သာလာတုတ်လို့ရတော့ဒါကြတဲ့ပြောလွတ်ပြစ်မှာ။အမလာနဲ့မလာနဲ့အဲ့ကြိုးတွေမလာနဲ့။ဘယ်နဲ့ဒီခန္ဓာကိုယ်သူကကြိုးနဲ့တုတ်ရမှာဆိုလို့ဘယ်ထပြီးမှာလဲ။အဲ့ဒါကိုသူအဲ့လိုလှုပ်ပြီးတော့มาသူအဲ့မှာအားထုတ်တာတဲ့။သူအဲ့ဒါကြီးပြောနေတော့နဲ့တီးတော့တီးခံရတယ်ဒါကကြတော့တရားဆွေးနွေးတယ်ဆိုတာတော့တီးမခံလို့ရပါမလားမရဘူး
Jo semua dah kasi deh, oh, dari beliau pun lalu dia azul deh, sahut dia mana pada ni dulu deh. Aiyah maji dah lah, oh, ni deh ni ni pan. Miatu ngadi cini ni, suinui jahpian. Orang tu kau ni, ni deh ni ni pan. Miatu ngadi cini ni, suinui jahpian. Ni ye tan. Jinjian mu si matar, naupiah dalam miol ni, paupiah asin caja dia, doa malah. Jo jadi ni na. Wibad dengan apa? Udi juga nyembad dengan apa itu? Ah, tu mana ngaman yang juga? Ini lo, ramah biasa yang buat ni, no? Wah, itu dana yang lau dah sejauh siar apa? Ajarin dia tahu, halal dengan itu belai halal apa? Ha, itu belai tu kemudian lalu beriam le banyak apa pembelai tu? Hodeh biasa, era waktu biro, ah, tu belau dia yang lalu deh, jauh tu biro deh. Biro ni biro mana? Era tu biro lo bibi, semua tu le nenek biro ramah mobi semua meja. Tengah ini, era widana suraga. Widana suraga bahu sulurale. Widana suraga bahu sulurale. Widana suraga bahu jorale. Maybe no. Mereka area sabit apa yang pi meyaro. Tegahi widana suraga bahu sulurale. Unso tu mabioro. Nampi romah tegah tami de. Tegahi widana suraga. Widana suraga bahjong pi taro. Tegah nampi utami de. Tu mabioro do. Nampak wajahnya sura ga pecing pecah le, nampak mego mele, tu mah biasa do. Nampak wajahnya sura ga penemu si de le, ayo lili bono, mego lili mele, tu ku mah tu mah biasa do. Ayo, tegai usaha ga, di wajahnya sura ga, tegai biasa naga, juga di curi neto de suria, tu boro pau barai lo. Tegai biasa naga, di doha wajahnya o, tegai biasa nama lah. Ha, hold it, yeah, hold it, yeah. Ajar orang ni. Tua bahu itu nak ubi aja nak. Di mana jangan ubi itu nak diomisi mana? Ubi itu nak bahkan nak, ubi itu nak kena. Bahu ubi itu nak kena ubi susu, pipi lama ubi itu nak cuci, pipi lama biarin pada sahro. Doka desa, doka desa tiba ya. Hari doka ubi itu nak dekurai semua mahupuli. Biro ubi itu nak sura elumyo loju amala. Ubi itu nak sura loju siaran meluuli. Era wajahnya aku loju ni dulu, pih menipu lah. Era wajahnya aku loju deh so, alu. Hoda apa wajahnya aku tu apa itu mana dulu dulu ilau ni maro. Oh, tu nama leh lo, dulu bobo lolo pih ni deh, ya aku ti wajahnya ayung dora dai pih, ayung dora dai pih, ayung dora dai dai pih. Alah, dan ibu ayah kan dah ni dai pih, mana dai orang leh lolo meja. Ti ayung dora, kan dah dai mabe di dia tu boleh. Dah aku ti dai ti wajahnya pani mabe. Tapi macam aku biasa nak ada dua dia kuda dua biasa. Era mulebe si jabare, era mula jadi dua jauh mesomu, tiden tidai de, wujudnya ni pada de, ay jauh ni ada dua tensi biro ma, cikan cila de, mesti bene tu lawan ya jendi, tu dua pemandalau jauh pu mulai bahu, jauh ni ma. Tapi lo lelo biro, dia jauh dia apa mama ni macam mana, wujud kita siapa mama. Di mana jenah wujudnari hujar mana dua mana mesti bene juri apa mana yang semua sura lepih mana mahoku. Biro dia lalu sura yang lalu sura usaha yang si dia luah yang si dia laut terdah le yang ni lalu ye. Thalai do, era ni tu sebiro lai do, sebiro mana biro biar lai do mana era tu ni nero tu ayo one pan terdah ro tu pih dua barai ayo wujudnari sura penemuisi je buat biro biar lai. Widana sura bacaan pide, widana sura baca imam mukemu, widana sura pihcau tu bosi ke, lalai mana nauta nausariya, di duka widana mesuwehne, peluma loba mencau nai, di duka widana mesuwehne, aima di doa nudiya sura, aima nudiya ini mencau nai, di ubeka mesuwehne, moha sura peluma mesti nai musura, era piaga, ngah piaga le mahobu, nau nau do piaga le, be piaga mahora mah, koma mahobu. Ayo dah cuci, ubah kau wujud nale, sudah boh melu la. Di duka wujud nale, subo lu rabe. Di duka wujud nale, subo era ribu dua, kau nong song song sisi, mabiau. Era budu dah sini, matapi ba. Era biro dekat nau, era kat sini biro de june dua de sura, era lu i. Era nau dekat jaro donglaba uzin ni deba. Ay donglaba uzin ni deba dua ay jeda mabe ni ni. Doruah atau doru ni ni doru atau apa?
Aduh, lo, air ini dah gua jauh dua ayo. Air jauh dua lo, terus air lo dua lain dua lain. Air terus pegerima ni dia suap gua di lo, air pegerima dua dua thay na. Terus dia apa piu deh, sah ni ada. Terus dia apa piu yang ada dead lah lo. Air outakan ni boleh, air lo lidu dead lah. Air dead lah lagi dia orang ni hari ni kau nak cemah lah sekali piu. Piu la ni air mana dunia mana thay na itu. Air mana tu ya pegerima kau ni mana. Air mana tu mizil leju bo. Nampu rumah sili leju bo. Air sili leju dekah bezaka kai. Kai biro ma miji leu, ai bebe lekli ne, ai ma miji cie me jo hambiu biro, sekali le biore, ha, dia thaya ra, oh, gua le jeda dua ra jo dua tiri, dua le jeda le ni ra jo, dia sekali biore aku, dia thaya ra le, dekah dekah le be, widenaria le tete kaja le, aji tete thabe, widenaria aji tete thabe, ai lu sa biore, ai jaro gua ma biore aku lu sejeh dua thara, tapi ne aku biore aku ya jauan jauh na ro biore. Ujian ni lo, wujudna aji jeda sekarang, bah wujudna upora lo, lo. Ado moga wujudna dia korai pokuri jaro, dia korai moga demagri gaya, shale sisi le, shale nukama siwa bina dua dui lau. Ane ujian ni lo bah wujudna upora lo, lo aji jeda sekarang. Mende deka mende busu laga bah wujudna upora lo, lo. Wujudna sekarang bah upora le, lo. Wujudna sekarang penemu si le, lo. Wujudna sekarang bah jom si dale bono. Aisyah na tuan lupa milai lo, tu leh telur, mabio piada. Tapi me, era terus lom thaga, terus ko terus kayu jenye, ti widenari ko naik aw, widenari ko jauh terus lom ni deh lo, terus ma ayu kayu jenye terus lom ni jara. Tapi me lo, widenane pada lo lom me, di widenane pada deh dawa wadiah di terus ti dala. Era jomlo jogi dua, a kuma ata jesura era. Dekai gaga nana, dekai jaja nana, di bila mana, ku lom nai nama lom nai nana, orang thano, ku tiya nado, si jaja di bima gua di logo loga, ku bahama mesti benda yang dah mana bila, jauh siapa jauh bau siapa, bau sudu lu, ayu tua bila lom ni dah, hula. Eh, ni tu bima piang bia bia, uzin ni, ayu widenna sura usaga, di widenna demi urai uzin ni bia raga, dekai lo, di dokau, thainara doro tanan cia, cia la bisu ma ayu mama kami yang nai pi. Ai pi ma, ai jama, uzin ni biola kan? Eh, dah doha uzin na, uzin ni biola. Akan kete, ai seni ni ye ne, kan zani yare. Ai uzin na, uzin ni biola. Cianari le uzin na be. Aro daya sure lu, uzin na sure so, bemalai ya u. Aro dimasi de, doha uzin na sure so, doha uzin na le sure yare. Di ubeka uzin na le sure yare kono. Eh, ane, ane lu biol bi do. Pamaro biar ma biolu. Tapi melebe, eri mana dia ni guna lebe, eri ni dia. Telo tenye, dabo masih je, tuh, turu ma, mesti sama. Ado laut ko laut deka ma, oh, song song si si mesti dana, song song si si ti ti jaja ti bilo laut dana, beha kau no. En dah kalau song song si si ti ti jaja ti bilo laut dana kau ni, piok ke bibi pena malay suro, alam niaran piok ni jaga, gua itu nana pada lu piok, caw ni ya. Ada orang yang wujudnya bacaan pemula lo, mien, nama apa ayam dua ada, dani, kanan ada, ada. Ada wujudnya benda bosi le, pih biro cungde benda bosi le, wujudnya benda miosi le, mien le, alu, pihda ba. Ada ubi orang, song-song si si, titi caca caca nana, tibi ma, kuat nalom tuh me, bogor. Ada jomlo, emdama ayah jaga kau nengke, thapa umbol, cuma abian ada wujudnya benda yau le, caw yau so niya abian. Ganiya, aima aim ganiya mah caw yau lu bioro, wujudna dua dua ribu, agono caw biolai, benda wujudna besi, benda tau wujudna besi, elah u nale bibu, biro biang biom, kenapa biro mah deka? Dua ni mah dua aja benda yau, tau yau elah bioji yau. Saya dua ni emak, menolu piola piola, tujuh lepas seima borelu dulu le sura, pelu web sih, di mana menolu sura sura, ay menolu web sura, tujuh ni emak jero, ay domenan dah wujudna seima bodi, ay lu sura ni ari le sih, era u dua biro mak menyene, era dunia ni tu suam eh dah nama noma borel sura, menoma borelu sura, era di mana domenan dah wujudna jua, era adu yang wujudna, adu yang meni ya piola dulu le, adu ni emak di mana hari ya waktu Aduh ni macam si, mana lawan ini macam apa, no? Airo, airi macam, kami biu biu macam,
ဖြစ်တော့အဲ့ဒါအတွင်းစိတ်ပေါ့နော်စိတ်နဲ့ရှင်ပြီးတော့မှဒီဖြစ်တဲ့အဲ့ဒီမှာတောမနတာဒါဝမ်းဝမ်းတာဒါဝမ်းတာလေဒါစိတ်ထဲမှာဖြစ်တဲ့ဝေဒနာဒါကကိုယ်မှာဖြစ်တဲ့ဝေဒနာဒါကစိတ်ထဲမှာဖြစ်တဲ့ဝေဒနာအဲ့မှာဝမ်းတာတယ်တောမနတာဆိုတာဝမ်းမြောက်ဝမ်းတာဖြစ်တယ်ဒါစိတ်နဲ့ရှင်ပြီးတော့ဖြစ်တယ်ဒါတခုနောက်ပြီးတော့မှဒေါမနတာဝေဒနာဒေါမနတာဝေဒနာဆိုစိတ်ထဲမှာအပြောအပြင်းတော့စိတ်ဆင်းရဲတယ်စိတ်ဆင်းရဲတယ်ဆိုတာစိတ်ကတော့စိတ်ပဲဆင်းရဲတယ်ဆိုတာကအဲ့ဒီဝေဒနာအဲ့ဒီမှာဆင်းဆင်းရဲရဲခံစားရတာဒေါမနတာဝေဒနာပေါ်တာကိုဆိုတယ်ဒီဘက်ကဒေါမနတာဝေဒနာဖြစ်မယ်ဒီဘက်ကဒေါမနတာဝေဒနာဖြစ်မယ်ရန်ခါမှာကြတော့ဒီဒေါမနတာလည်းမဟုတ်ဘူးဒေါမနတာလည်းမဟုတ်ဘဲနဲ့ရန်ခါမှာဥပ္ပခဝေဒနာရောမရှိနိုင်ဘူးလားစိတ်ကတော့ပေါ်နေမှာပဲစိတ်ကတော့ပေါ်နေတော့အဲ့ဒီစိတ်နဲ့တွဲပြီးတော့မှအဲ့ဒီမှာဥပ္ပခဝေဒနာလည်းဖြစ်တယ်အတွင်းထဲမှာဝမ်းမြောက်ဝမ်းသာလားတိတိတာတာလားမဟုတ်ဘူးအာအဲ့ဒီမှာစိတ်ဆင်းရဲကိုစိတ်ဆင်းရဲတဲ့သဘောနဲ့ဆင်းဆင်းရဲရဲခံစားပြီးတော့မှဖြစ်နေတာလားအဲ့ဒီလိုလည်းမဟုတ်ဘူးပေါ့လို့ဒါပေမဲ့သူ့ရဲ့တဏ္ဍာမှာအတွေးစိတ်တွေတော့ရှိမယ်အဲ့ဒီထဲမှာရှိတဲ့ထဲမှာအဲ့ဒါကြတော့ဥပ္ပခဝေဒနာအနေနဲ့ဖြစ်မယ်အရာရာတိုင်းဟာဘာမှလည်းမတတ်နိုင်ဘူးလေဒါဥပ္ပခသဘောပေါ့တချို့ပြောကြတယ်ပေါ့ဝမ်းသာတာလည်းမပါဘူးဝမ်းနေတာလည်းမပါဘူးဘာမှလည်းမတတ်နိုင်ဘူးအဲ့တော့ဥပ္ပခသဘောဆိုတဲ့အနေနဲ့လည်းရှိပါတယ်အတွင်းထဲမှာအဲ့ဒါကဒါဝေဒနာဒါစိတ်နဲ့တွဲပြီးတော့မှဖြစ်မဲ့ဝေဒနာ၃ခုနောက်အိန္ဒေဝေဒနာမရှိဘူးလားအိန္ဒေဝေဒနာကဘာလဲတော့ဟမ အဲ့ဒါကကိုစိတ်တော်ကပြောလိုက်တော့လေကိုထုတ်ခြင်းနဲ့စိတ်လေကိုအဲ့လိုရှူခြင်းနဲ့စိတ်လေကိုရှူခြင်းနဲ့စိတ်လေကိုထုတ်ခြင်းနဲ့စိတ်လို့စိတ်တော်ကပြောခဲ့တယ်။အဲ့မှာတော့နှစ်ခုပဲပါ။နှစ်ခုပဲပါပြီမဲ့လို့ဒီနေရာမှာကျတော့အဲ့လေကိုရှူတာတစ်ခုတည်းမှာဒီမှာ၃ခု။နည်းနည်းတော့ရှုပ်သွားလားမသိဘူး။ဟိုပရမဟိုစိတ်ကိုပြောခဲ့စဉ်တော့လေကိုရှူခြင်းနဲ့စိတ်လေကိုထုတ်ခြင်းနဲ့စိတ်လေကိုထုတ်ခြင်းနဲ့စိတ်လေကိုရှူခြင်းနဲ့စိတ်ဒါကိုအိမ်တယ်စိတ်လို့ပြောခဲ့တယ်။ဒါပေမဲ့ဒီနေရာမှာအဲ့လေကိုရှူခြင်းနဲ့စိတ်ပဲဖြစ်စီပေါ့နော်ထားလိုက်ပါတော့လေကိုရှူခြင်းနဲ့ရှူခြင်းနဲ့ဆိုရင်အဲ့ရှူတဲ့စိတ်ပဲဖြစ်ဖြစ်အဲ့ရှူတဲ့တစ်ခုတည်းမှာဒီသောမနတ္တနဲ့ရှူသလားရှူရင်ဒါအဲ့ဒါကိုပဲရှူတဲ့အချိန်မှာဒီသောမနတ္တဝေဒနာလို့ပြောမှာဒါကိုအိမ်တယ်ဝေဒနာလို့ပြောတာလေရှူတာကရှူနေစဉ်မှာအဲ့ဒီမှာသောမနတ္တနဲ့ရှူတယ်လို့ဆိုတယ်နောက်အဲ့လေရှူရဲ့အဲမှာရံခါမှာမကြည်မချမ်းဖြစ်နေတဲ့အခါကျတော့ခံစားနေရတော့ဒေါမနတနဲ့ရှူတာလည်းရှိတယ်ရှူတာတော့ရှူတာပဲရှူတဲ့စိတ်ပေါ့ရံခါမှာကျတော့ဒီဒေါမနတလည်းမဟုတ်ဘူးဒေါမနတလည်းမဟုတ်တဲ့အခါမှာရှူတော့ရှူနေတာပဲဘာရဲ့လို့မဟုတ်ဘူးပေါ့နော်ဥပ္ပခဝေဒနာနဲ့ရှူတယ်လို့အဲ့လိုရှူဆိုတယ်ဒီလိုပဲလေထုတ်တဲ့အခါမှာလည်းဒီသုံးခုပဲအဲ့တော့လေရှူလေထုတ်လုပ်တဲ့အခါမှာအဲ့ရှူတဲ့အခါမှာပြန်ဆင်ញင်ကြည့်ရတာတတိထားပြီးတော့မှဆင်ញင်ကြည့်တာဘယ်လိုရှူတာလဲတချို့ဆိုရင်စိတ်ထဲမှာជីជីနူးနူးနဲ့ဝမ်းမတ်တတာဖြစ်နေတဲ့အချိန်မှာရှူတာရှိတယ်။တချို့ကျတော့စိတ်ထဲမှာတပြင်းချတယ်လို့လို့ပေါ့လို့ဟမ်တချို့ဆိုအဲ့လိုဖြစ်နေတာပေါ့။ဒါနဲ့ရှူတော့ရှူနေတာပေါ့။အဲ့ဒီလိုရှူနေတဲ့အချိန်မှာဆိုရင်ဒါဒေါမနတဝေဒနာနဲ့ရှူတယ်ဒေါမနတဝေဒနာနဲ့ထုတ်တယ်လို့အဲ့ဒီလိုဆိုတာ။ရံခါမှာကျတော့အဲ့လိုဒေါမနတလည်းမဟုတ်ဘူးဒေါမနတလည်းမဟုတ်တဲ့အချိန်မှာကျတော့ဥပ္ပခဝေဒနာနဲ့ရှူတယ်ဥပ္ပခဝေဒနာနဲ့ထုတ်တယ်လို့ဆိုတယ်။အဲ့ဒါကတော့ဒီလေရှူလေထုတ်တာအပြင်ပြန်တတိထားရသေးတယ်။ဒါကြောင့်တတိထားဝိရိယဆိုင်ဆိုအဲ့ဒါတွေကိုပြန်ပြီးတော့မှဒီကိုရှိနေတဲ့ကိုလုံနေတဲ့အပေါ်ကိုတဏ္ဍာမှာဖြစ်နေတဲ့အပေါ်ကနေပြန်ပြီးတော့မှခြုံငုံပြီးတော့မှနှလုံးသွင်းဆင်ခြင်ကြည့်ရတယ်။အဲ့တော့စိတ်ရဲ့အလုပ်ဟာဘယ်လောက်စိတ်အလုပ်လုပ်ရမယ်ဆိုတာအားလုံးပဲနားလည်ပေးပါ။ဒီတရားအလုပ်ဆိုတာစိတ်နဲ့လုပ်ရတယ်တရားအလုပ်ဆိုတာစိတ်နဲ့လုပ်ရတယ်စိတ်နဲ့ဆုံးဖြတ်ချက်ချရတယ်အဲ့တော့တော်ကြီးကျော်ကြီးလေးနဲ့ဒီထိုင်နေရလေးနဲ့နေရင်ထိုင်ရင်နဲ့ထိုင်လို့ကောင်းတာလေးနဲ့သိလာလိမ့်မယ်လို့မထင်နဲ့ကိုယ်အလုပ်လုပ်တဲ့အပေါ်မှာကိုယ့်ရဲ့ဒီမှာအသိစိတ်နဲ့တတိထားဝိရိယဆိုင်ပြီးတော့ညံနဲ့အလုပ်လုပ်ရင်အလုပ်လုပ်တဲ့လောက်အဲ့ဒီမှာခရီးရောက်မယ်လို့ဒီလိုဆိုလိုပါတယ်
မလို့ရင်လုံးဝမရဘူးစိတ်ရဲ့အလုံးမလို့ရင်လုံးဝခီးမရဘူးစိတ်အလုံးလုံးတယ်ဆိုတာသဘောပေါက်လားနည်းနည်းတိုးနေတယ်ကိုနောက်ကလူတွေလည်းဘာလို့တိုးတာတော့စိတ်အလုံးလုံးတယ်ဆိုတာသဘောပေါက်လားဒီမှာနည်းနည်းသင်ချာအကြောင်းလေးနည်းနည်းပြောမယ်ပြီးတော့မှအဖြေထုတ်ပေးလိုက်အဖြေထုတ်ပေးလိုက်ပေါ့နော်ဒါအရေးပြစရာမရှိတော့ရေးမပြဘူးဒီမှာလေထဲမှာပဲရေးပြလိုက်မယ်ပေါ့နော်ထက်အောင်ထက်အောင်ရေးလိုက်မယ်ပြီးရင်တန်ပြောထက်အောင်ရေးလိုက်မယ်ဒီအောက်က2အောက်က3အောက်က4အောက်က5ပိတ်လိုက်ပေါင်းဘယ်လောက်လဲအေး15လည်းပြော16လည်းပြော19လည်းပြောပြောချင်တယ်လို့ပြောအဲ့ဒါစိတ်ရဲ့အလုပ်ဆိုတာအဲ့ဒါပြောတာအပေါ်မှာ1အောက်မှာ2အောက်မှာ3ဆိုတော့1ရဲ့2ရဲ့3ရဲ့ပေါင်းလိုက်တော့6ဖြစ်နေအဲ့အောက်မှာ4နဲ့ပေါင်းတော့အောက်မှာ9နဲ့ပေါင်းတော့အဲ့ဒါ15လည်းပြောတယ်16လည်းပြောတယ်19လည်းပြောတယ်အဲ့ဒါပြောချင်တာဘာလဲဆိုတော့စိတ်ရဲ့အလုပ်ဆိုတာအဲ့ဒါကိုပြောတာအဲ့မှာအဲ့ဒါပေါင်းဆိုတဲ့အချိန်မှာစိတ်နဲ့အဲ့အာယုံနဲ့ကိုစိုက်လိုက်ရတယ်အာယုံနဲ့ကိုစိုက်ပြီးတော့မှစိတ်နဲ့တကယ်ရောက်အောင်သွားပြီးတော့မှအဲ့ဒီမှာအစင်းစင်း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 ပြီးတော့မှအဖြေထုတ်တာ19အဲ့ဘာနဲ့လုပ်တာစိတ်နဲ့လုပ်တာစိတ်နဲ့လုပ်တယ်ဆိုတာအဲ့ဒီလိုပြောလိုက်ပြီဆိုတာနဲ့ပြန်နေစိတ်စိုက်တယ်ဆိုစိတ်ထဲစိတ်ကအာယုံနဲ့မှစိုက်တယ်ဆိုတာဒါကိုပြောတာအခုလည်းပဲမိမိတို့ရဲ့တဏ္ဍာမှာအခုပြောသလိုသောမနတနဲ့ရှူသလားဒီသောမနတနဲ့ရှူသလားဒီမှာဥပ္ပခာနဲ့ရှူသလားဘယ်လိုရှူသလဲဆိုတာကိုယ့်ဘက်ကိုပြန်ပြီးတော့မှစိတ်နဲ့အဲ့အာယုံနဲ့ကိုစိုက်လိုက်ရဒီရှူနေတဲ့အချိန်မှာအဲ့တော့လေးလေးပြန်ဆိုင်ထုတ်တဲ့အချိန်မှာအဲ့ဒီအာယုံနဲ့ကိုစိတ်နဲ့စိုက်ဝင်ရတာအဲ့ဆောဆောတော့မှပြောတယ်စိတ်နဲ့အလုံးလုံးတယ်ဆိုသလိုပဲလက်တွေ့ကြကြစိတ်ကတကယ်ဆုံးဖြတ်ချက်ချရမှာဆောဆောကပြောသလိုပဲအကုန်လုံးပေါင်းဆိုတော့အဖြစ်မှန်သည်စက်ခွန်ဆက်ကုန်လို့အပြေထွက်လာခြင်းဒီသူများပြောလို့ထွက်တာလည်းမဟုတ်ဘူး။ရံပြောလို့ထွက်တာလည်းမဟုတ်ဘူး။တကယ်အာယုံထဲမှာတကယ်စိတ်အလုပ်ကိုတစ်ခုစီတစ်ခုစီလုပ်ခဲ့တယ်။လုပ်ခဲ့တယ်။လုပ်ခဲ့ပြီးတော့မှအပြေထွက်လာတယ်။အဲ့ဒီလိုပဲဒီမှာလည်းပဲကိုယ်ပဲလို့ရှူနေတယ်လေ။လေလေးကိုဘယ်လိုရှိုက်ထုတ်နေတယ်လဲဆိုတော့အဲ့အာယုံထဲမှာစိတ်နဲ့ဝင်ပြီးတော့မှစိတ်နဲ့ဆင်ခြင်ရတာ။အဲ့ဒါကိုစိတ်အလုပ်လုပ်တယ်လို့ခေါ်တယ်။အဲ့လိုခေါ်ပြီးတော့မှဆုံးဖြတ်ချက်ချရတာ။ဩဒေါမနတနဲ့ရှူနေတာပဲ။ဩဒေါမနတနဲ့ရှူနေတာပဲ။အာဓမ္မမို့ရင်ဥပ္ပခာရှုဥပ္ပခာနဲ့ရှုနေတာပဲဥပ္ပခာဝေဒနာနဲ့ရှုနေတာပဲအဲ့ဒီလိုမျိုးပြန်ပြီးတော့မှတကယ်စိတ်နဲ့ဆုံးဖြတ်ချက်ချပြီးတော့မှလိုက်ရပါနော်အဲ့တော့ထိုင်ပြီးတော့မှငေးနေသလိုလိုတွေးနေသလိုလိုဝေနေသလိုလိုငောင်းနေသလိုလိုကြောက်နေသလိုလိုထိုင်လို့ရပါမလားအဲ့တော့တရားအလုတ်ကစိတ်အလုံးဘာဝနာပဏမနောကမ္မမေဝဒီဘာဝနာဆိုတာမနောကံရဲ့အလုံးစိတ်ရဲ့အလုံးအဲ့တမာရီထူထောင်နေဆိုတော့ရှေ့ပိုင်းမှာအာယုံနဲ့မဆိုင်နဲ့ကြိုက်အောင်ဆိုတာအဲ့ဒါတကယ်လောက်ရတာပြောခဲ့ပါတယ်အဲ့ဒါအွယ်တရားရှိတဲ့အဲ့ဒါပဆံအုပ်တုံးအဲ့ဒါတထောင်ကံအွယ်တရားတသိန်းပေါ့အဲ့ဒါကိုရေတွက်တဲ့ပုဂ္ဂိုလ်ကအဲ့တစ်ကနေစပြီးတော့တရားပြည့်စည်တိုင်အောင်မနာရန်သူမှတ်သွားတယ်လို့ပဲအခုလည်းပဲကိုယ်မှ5မိနစ်ဆိုရင်လည်း5မိနစ်ဆက်တိုက်ဒီအာယုံနဲ့မဆိုင်နဲ့အာယုံနဲ့မဆိုင်နဲ့အာယုံနဲ့မဆိုင်နဲ့ဂျားထဲမှာဂျားမချပဲနဲ့အဲ့မှာဆက်တိုက်လုံနိုင်တဲ့သဘောမျိုးဖြစ်အောင်ကိုယ့်ဘက်ကနေစူးစမ်းပေးပါတရားစကားမွဲတွေဝင်တာတွေတချို့လည်းပဲအချိန်များပါပြီဒါပေမဲ့တကယ်လိုရင်းဖြစ်နေတဲ့အဲ့လိုအလုတ်ကတကယ်တဲတဲကွဲကွဲနဲ့တကယ်ကြကြနာနာအခြေကြကြရောက်ချင်လဲရောက်မယ်ရောက်ချင်မှလည်းရောက်မယ်ဆရာသမားတွေကတော့လိုရင်းရောက်အောင်ပြောမှာပဲပြောပေးမယ်လို့လှုပ်တဲ့ပုံကိုယ်ရဲ့နားလည်မှုဒါမှမဟုတ်လှုပ်တဲ့ဥစ္စာပေါ့လျော့မှုကြောင့်တကယ်တမ်းကျတော့ခရီးရောက်ချင်မှရောက်မယ်သဘောပေါက်လားဒါဆိုရင်တရားအလုပ်ဆိုတာဒီတပိုင်းကလည်းပဲနားလေဖို့အပိုင်းရောအရေးမကြီးဘူးလားတပိုင်းကလည်းပဲဒီအလုပ်ပိုင်းကလည်းပဲလုပ်တဲ့နည်းစနစ်အရေးမကြီးဘူးလားဒါကရှေ့ပိုင်းကပြောတာကတော့ဒါတမာရီအတွက်ပြောတာပါတမာရီအတွက်ပြောပြီးတော့ဒီမှာကျတော့ဒီမှာအရှုခံပိုင်းကိုလည်းတစ်ချက်ကပြောတယ်အဲ့တော့ဝိပဿနာပိုင်းရောက်တဲ့အခါမှာဝိပဿနာပိုင်းကျတော့ဝိပဿနာကိုပြောရတာကျတော့ဝိပဿနာနေရာကျတော့ဟိုနေ့ကပြောခဲ့တယ်လို့ပဲအဲ့ရှိမရှိတကယ်သိပြီးတော့မှရှိမရှိတကယ်အကဲခတ်တဲ့အပိုင်းကမခက်ဘူးခက်တာကဒီရှိမှလာခက်နေတယ်ဒီအာယုံနဲ့မဆိုင်နဲ့ကြိုက်အောင်လုပ်ရတဲ့နေရာမှာတကယ်လက်တွေ့ကြကြတကယ်ကျင့်တဲ့နေရာမှာတကယ်အခက်အခဲတွေရှိတယ်မကြွန့်ကျင်သေးလို့အာယုံကလည်းပဲတိမ်မွေသေးလို့ကိုယ်မှလုံလောက်တဲ့သမာဓိဝိရိယတတိယမဖြစ်သေးလို့အဲ့တော့အံကိုင်းမဖြစ်ဘူးအာလုံးအလိုက်တဲ့မဖြစ်တဲ့အတွက်အဲ့မှာကြံ့ကြာမှုခက်ခဲမှုရှိတယ်နောက်ပြီးတော့မှဒီမှာတရားဓမ္မတွေကိုဒီအရှိတရားတွေဒီအမှန်တရားတွေအရှုခံတရားတွေကိုသိအောင်သင်ပေးတဲ့နေရာမှာတသက်လုံးဝလည်းမကြားဘူးမနာဘူးတော့အခုမှကြားလိုက်ပြန်တော့ဒါတွေကိုသင်တဲ့နေရာမှာဘ
Belum jom ni. Kau ni ada gua di dapur dia ni ubi orang kau macam tu. Cukup di dapur mampu. Ini malay kekere. Di luar ni malay ber. Lebih jaja luar ni malay kekere. Tapi cukup luar ni aku tak boleh. Eh, wibat na ye apa yang ha? Wibat na wenduar le apa ni ya? Dua luar luar ni wenduar. Eh, wibat na ye si mak kete. Ya kami ada orang yang jadi luar jero. Jauji mana? Di kau mama dan si lah. Di kau dia mana dan si lah. Di kau dia mana dan si. Di kau mama le dan si. Okay. Bi memen lah. Kami ada orang kata, kerja ni, ayam masih jaga ni, si dia bo, si dia betah, ayam si dia dan si lah, masih ulah lo. Kami ada orang kata, biar. Si dia lah. Kena rosih dia, kau dah le? Nampai macam si dia, lama macam si dia, si bima macam si dia, ke? Si dia, eh ni lu kupor eh, no, tercep por eh, macam si hulu dia, tercep por eh, nampak macam si hulu dia, eh ada degilan tuan, wibat na, ay ni ne tuan, eh ni macam si hulu sura dia yang tenar luai le, tapi macam bah macam si dia le, bahaga macam si dia le sura, ay si naga hari adangu. Tu ayat nama madibu, hari adangu dama madibu, hari adang ha sejam sesi uru jam sesi bo, agwa dah seka dah boang lobi dah ni, hari sejam sesi uru jam sesi, piuping pelu pide, dah dengkara daya be, ayam pide daya be, dah dah daya be, dah adang sura nenek jom nenek ku, rawjuiya mesui dah jom daya be, hari lu daya lu madibu, tapi masih dah lewu, masih manti yang ten lu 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 le. Ayam masih dahu ti dai, wibat nama hobi. Tapi memang masih dahu ti yang tenai lo, dekai siyal le, cikan caca, dekau bau de, dekai laut he malai be. Oh masih dahu juga, paham masih dahu, ayam dua lagau, ayam na, teni biar entah dua lagau. Oh di masih dahu tu, oh dan sura dah jauh dia be, oh dah sura boleh di masih dahu jauh dia, ada ni biar jauh kena, aku boleh, aku masih boleh lo. Ini lo ti, wibat nama ayam nama yang boleh. Wibat nama yang awi mau. Ketaga, ini udah buaya. Ayam ni masih ni kaya orang lalu sura ni aman. Ayam alat timur ni, kuah alat lalu ni jamah. Ini mah ketaga tu. Biro di mah sugar ni, di dia hari tu pior ni aman. Menabur dia tu, menjabur dia tu, menibu dia, menibu dia dia tu. Dia tu dia mah pior ni lah. Turu nama le. Ini mah ni mah turu wile wile ni. Wibad ni apa sih dah lulu, apa sih dah lulu. Yang yang ni le pior alat ke, yang yang pior alat ke. Ini lo ni koko koko, sompiat je macam ni lah. Aku biar le ubah macam ni lah. Adi di masih hulu la liu. Naukan ni kapi doh macam cilaik doh. Dah jogi dia masih hulu biar le dah. Hulu le hulu. Adi di kau mau malah dah masih hulu. Di kau malah dah masih hulu. Tapi macam di kau ni di kau gua mibiu biar dah pilih lah. Adi dah si dia mibiu dah masih hulu. Lama masih dah mahu si mibiu masih dah. Era Obama nama le dah la dia uji pi si kelai pi si kopi doh macam ni. Macam ni aja dah di dah ni. Di dalam di kau mau malah dalam sibu, kau teh malah dalam sibu. Tapi macam dalam sih lah, dalam sih dia dalam sih lah. Kena cina aja, siapa kena aja? Biar mahu masih dah boleh. Tapi biar mahu masih dah boleh aja. Enak aja, dua buat dalam sih belum ada. Biar apa sih malah? Tapi nak dua masih dah, tiga. Paham sih mana dua masih dah? Paham sih mana sura? Bukan biar dulu. Siapa boleh dia usah? Karena sura sura orang le, dua masih dah bu. Ajaran apa sura sura orang le, dua masih dah bu. Tapi sura sura orang le. Tu mesti gayu, dia jauh jauh surat surau malah, tu mesti gayu, jauh nan surau le, tu dapat bau la. Ma bau kene tua, elu mesti jadi lo, tu ti de, tapi macam dia, boh biro di dia di cuk dua le surat, tu mesti la, elah biora. Tapi jauh wibat nan surat, cuk biora. Ma biora di kong kuasa ramah, kebal di lekwa, wibat nan. Ha wibat nan surat, luai dalam biro, wibat nan surat, ni mesti ye, dah biora ni surat, ni mesti ye, bau sa shalom ya dulu, pilih me. Dah biola, dah le lah. Tapi jom lo, ayat yang ni ha, ye cizo. Hari ni yo caca nana jual biro mah. Dekai segu pono, dekai ku miamia senye biro mah dahau ti ti caca lo. Tu miam lo miamain lo, ayat biom miamain biom, ti miamain ti ti yo ti zin ti je, ti lau ni mah thane. Ne le ku ye miam zuan miam zali ho, adong cha ba. Ku bay miam le ho, adong cha bi ba. Kita ba lo, aku ni mah. Ado abi ni ada wujud naga, caw ya. Ado ni ada wujud naga, ini ada wujud naga. Alam apa yang wujud naga, nubat naga, sukan dia.
တစ်ဆက်နဲ့၃ပါးအတစ်ဆက်နှစ်ပါးဟိုစိတ်မှာတစ်ဆက်၃ပါးဝေဒနာမှာတစ်ဆက်နဲ့နှစ်ပါးဒါကတော့ဒီလေးလေးကိုထုတ်တော့စိတ်လေးကိုတွင်းတော့စိတ်အဲလေးကိုထုတ်တော့စိတ်တစ်ချက်တည်းမှာသုံးခုကိုပြန်စစ်လေးကိုတခါတည်းရှူတွင်းတဲ့အချိန်လေးမှာဘယ်လိုရှူတယ်လဲဆိုတာဒီသုံးခုနဲ့ပြန်စစ်ညင်ပြီးတော့စစ်ထားပြောတာဟိုမှာကတော့လေးရှူတာလာပဲလေးထုတ်တာထုတ်တာပဲဒါနဲ့ဒီသုံးမျိုး
pin di ba ka atwin bo no naw pi lo ma ae de naw pi lo di ma ain de la de de kaung di ma kaung de ma kaung chi bu la a lo a pin atwin ae de ain de kaung ma kaung be lo khan sa che de be la la da ri a tin mo lo da byo da bo ka da so yin ko bo ma dukkha aw ma la bu la ဒုက္ခဆိုတော့ရံခါမှာနေရတာထိုင်ရတာအစဉ်ပြေမျှတာပြီးတော့ကောင်းတဲ့သဘောလေးလေခံစားနေရတယ်။အဲ့ဒီဒုက္ခဝေဒနာပေါ်ရင်လည်းဘာထားရမလဲ။သတိထားပြီးတော့ပြန်ဆင်ခြင်ကြည့်နေရတာအစဉ်ပြေလိုက်တာ။ခံစားနေတယ်ဆိုတော့ဝေဒနာသဘောပဲ။ခံစားနေရတာဝေဒနာသဘောပဲ။အဲ့ဖောက်ပြန်လိုက်ခံစားလိုက်။ရုပ်ဖောက်ပြန်လိုက်နာမ်သဘောဝေဒနာလေးခံစားလိုက်။ရုပ်ဖောက်ပြန်လိုက်ဝေဒနာခံစားလိုက်။အဲ့ခံစားတဲ့ဝေဒနာဟာဒုက္ခမှန်ပေမဲ့ရှစ်ဒုက္ခဝေဒနာချုပ်တော့နောက်ဒုက္ခဝေဒနာချုပ်တော့နောက်ဒုက္ခဝေဒနာဆိုအဲ့လိုအစာထိုးအစာထိုးပေါ်နေတာအဲ့ဒါလေးကိုဝေဒနာမှန်သိအောင်တတိထားအဲ့ဒါဝရိယစာရေးပြီးတော့နောက်ကနေဉာဏ်လေးနဲ့အဲ့ခံစားနေရတဲ့အခံခက်နေတဲ့အဲ့ဒုက္ခဝေဒနာလေးပေါ်လို့ရှိရင်အဲ့ဒုက္ခဝေဒနာမြဲမမြဲဝေဒနာမှန်သိအောင်ဆင်မြင်ရတာတပိုင်းအဲ့မြဲမမြဲနောက်ကနေဆင်မြင်ရတာတပိုင်းတရားရှုတယ်ဆိုတာစိတ်ရဲ့အလုံးနားလည်လားအဲ့လိုရှုရင်အဲ့ဒုက္ခဝေဒနာမြဲလားမြဲဘူးကဲအတွင်းထဲမှာရံခါမှာထိုင်နေပြီမဲ့လို့တယောက်တည်းတချို့ဆိုပြုံးရင်ပြုံးလို့မထိုင်တာထိုင်တာချို့ကပြုံးလို့အချိန်ပြည့်နေလို့မပြောတော့ဘူးပြောတော့ပြောချင်တာထိုင်ရင်လည်းပြုံးတာဘာလို့ပြုံးနေတော့မသိဘူးထိုင်ရင်လည်းပြုံးနေတော့ဘာဝေဒနာတော့သောမနာသာအဲ့ဒါလေးလာပြီဆိုရင်လည်းအဲ့ဒါကိုတရီထားတိုင်းနဲ့ထားမှမဟုတ်လို့ကပြုံးတော့ပြုံးနေပြီသွားပြီဟဲ့လားအဲ့မှာတချို့အဲ့လိုပေါ်တယ်အဲ့ဒါလေးလည်းပဲရှုရင်မရဘူးလားရန်ခါမှာကျတော့ဒေါမနတဝေဒနာကိုပေါ်မှာရတယ်ရတယ်ဆိုတော့အပြင်ဒုက္ခအတွင်းဒေါမနတအပြင်မှာကိုပေါ်မှာဒုက္ခအတွင်းထဲမှာစိတ်ထဲမှာဒေါမနတမလာဘူးလားတတိထားရန်ခါမှာကျတော့ဩဘာမှမတတ်နိုင်ဘူးပေါ့ဟိုအကြောင်းဒီအကြောင်းလေးတွေးရင်းနဲ့ဘယ်လိုလုပ်တတ်နိုင်မှာလဲလေအဲ့မှာဒါဥပ္ပခါသဘောလေးတွေးတဲ့စိတ်နဲ့ပေါ်မယ်နောက်ပြီးတော့မှဘာမှမမရှိဘူးဆိုရင်တော့ဒီကိုထုတ်တော့စိတ်အဲ့မှာဒီသုံးခုကိုပြန်ဆက်လိုက်တတိထားဘာနဲ့ရှုလို့နောက်လေးကိုတွင်းသောစိတ်ဘာနဲ့ရှုတော့ဆိုတာပြန်စစ်ရင်အဲ့တော့အိမ်တယ်ဘက်ကလာရင်လည်းရှုလို့မရဘူးလားဒီအတွင်းထဲမှာရှိတဲ့အတွင်းဧည့်သည်ရှုရင်ရောဒီအပြင်ဧည့်သည်ရှုရင်ရောအဲ့တော့အားလုံးချုပ်ပြောလိုက်တော့အဲ့ဝေဒနာတွေမှန်သမျှဝေဒနာဘာဖြစ်လို့ဖြစ်တယ်အာယုံ द्वार တိုက်လို့ဖြစ်တယ်အဲ့အာယုံ द्वार တိုက်လို့ဖြစ်တိုင်းဖြစ်တိုင်းတော့ဝေဒနာဟာဘယ်သဘောရှိတယ်ဖြစ်ချုပ်အဲ့တော့ဖြစ်တယ်ဆိုတာဝေဒနာချုပ်သွားတယ်ဆိုတော့និရောဓဆိုတော့အဲ့ဝေဒနာတွေကို6နေရာမှာလှည့်ပြီးတော့တတိထားပြီးတော့မှရှုလိုက်တော့ဖြစ်ချုပ်မှတပါးတခြားရှိသေးလားအဲ့ဝေဒနာဖြစ်ပြီးတော့ချုပ်တော့ဗာသစ္စာအဲ့ဒါလေးကိုနောက်ကတတိထားဝရိယဆိုင်နောက်ကညံနေရှုရှုတဲ့ညံကအဲ့လိုဝေဒနာကိုညံနေရှုနေတဲ့အချိန်မှာဝေဒနာဖြစ်ပြနေညံနေကြိုက်ရောအဲ့ကြိုက်တဲ့အချိန်မှာအော်ဒီမှာတဏှာတို့ဥပါဒဏ်တို့ဘာညာညာဘာမညာမမသိအောင်လုပ်တဲ့အဝိဇ္ဇာတို့လိုက်သေးလားမလိုက်တော့ဘူးဆိုတော့ဒါကိုပဲပယ်လိုက်တာကသမုဒိယကိလေသာကိုပယ်တဲ့အခိုက်မှာငြိမ်းအေးတာကသစ္စာပဲနှစ်ပါးကဲသစ္စာလဲဆိုင်အချိန်လဲကြိုက်ပြီးဖြစ်တဲ့အတွက်တော်ကြအောင်ဆိုဆရာဘုရား